Hello, my name is Lava Kamia. I'm going to send you a picture. Kamia, I'm going to send you a picture. I'm going to send you a picture. See, I'm going to send you a picture. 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 อะไรสิล่ะจนเราก็เปลี่ยนไม่ได้บ่เนาะอาตมาจนเราเปลี่ยนไปไม่เรียนเราเรียนรู้ได้แบบนี้จนเราเรียนยาดีลิเบลด้วยเด็กแต่ยาดีลิโก้จนเราแบนเลยแบนเลยบ้าแบนเลยสิจนเราก็เนาะจีแบนเลยยาเมย์แต่ก็เราแบนไม่พี่ยาเมย์จนเราประกันยามันพี่ยาวเนาะแบนจีแบนสตีแบนยาบาร์เลยแต่แบนเราไม่ยาวบ่เนาะจีแบนสตีแบนแบนเลยเดี๋ยวมาจนเราแต่ยาดีสัตว์ตัวลงเทมย์เทมย์พี่เราจนเราคุยเสียงยาเนื้อสัพยาคุยเสียงยาแต่ก็อาคุยอะไรเนี่ยดีบ่
干没说过宝马啊大概去给了过宝马看他家的说过过夜过张那个技术比较嘛过张那个过张那个技术比较嘛干杯一旦比亚弟弟就能一过张那个干到免少比亚先过了年纪我干到旦比亚弟贴巴弟啊了没有这个路哎嘛大概是哎我大概他的说印章那宝呢免少比亚先过了年纪啊就能印章那地印章那地嘛印章那地啊啊就旦比亚弟啊就能ကပေါ့နော်အိမ်သားနဲ့ကြီးကိုစားကပ်ပေးတယ်တကယ်တော့အိမ်သားနဲ့ကြီးကကပ်တာသူတို့ကိုအမြပေးပြီးအတိုင်းမဲ့မြေတွေပါတွေကိုလောက်ကင်နဲ့မြေတွေပေါ့နော်မြေတွေကလည်းမတန်ရှင်းဘူးသူများအောက်လန်းနဲ့အလောက်ခံရထင်နေဆိုရင်လည်းအတိုင်းလေးပဲလုပ်ပေးပါအဲ့ဒီမြေကိုစောင်းလျှောက်တဲ့နံအဲ့ဒီမြေကိုစောင်းလျှောက်တဲ့ပုံကိုပေါ့နော်ပုံကိုအဲ့ဒီချိုးမြေကိုစောင်းလျှောက်တော့ပုံကိုအားရည်စူးပြီးတော့မှအကျွန်ုပ်ကပေါ့နော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကပ်ပေးတယ်ဒါကကိုကတ်တာမဟုတ်ဘူးအဲ့ဒီပုံကကတ်တာအဲ့လိုမျိုးပေါ့အဲ့ဒါကြောင့်မို့ကိုကကိုတိုက်ခိုက်တယ်ဆိုရင်ဒီမျိုးကတ်တယ်ပေါ့နော်ကိုစောင်းနဲ့ကိုစားအကျွန်ုပ်ဆိုင်းခွန်ထီရမှာပေါ့နော်ကပ်ပါသုံးလောက်ကထွက်တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကတ်လူပါတယ်ပေါ့နော်ကတ်လူတယ်ကတ်လူတဲ့အချိန်မှာအဲ့ဒီအချိန်မှာတံမြာကြီးကအကုန်လုံးကကောင်းနေတာโอเคဟုတ်တယ်အဲ့ဒီအချိန်မှာထူးထူးခြားခြားအနေနဲ့တလုံးနှလုံးအဲ့လိုမျိုးတစ်ခုခုကပုတ်သွားပြီဆိုရင်တော့တေးကြပြီသူ့မှာအတိုက်ခိုက်လုံးဝရှိနေပြီတော့ပေါ့လားအတိုက်ခိုက်လုံးဝရှိနေပြီအတိုက်ခိုက်မြေဆိုလဲအတိုင်းပဲမြေနဲ့လဲပတ်သက်ပြီးတော့မှပဲလုံးကြီးအတိုက်ခိုက်ရှိနေပြီတကယ်လို့ပုတ်သွားပြီတံမြန်သီးတွေကပုတ်သွားတယ်ဆိုရင်အတိုက်ခိုက်ရှိနေတယ်အားလုံးကဘယ်နဲ့ထားပြရမလဲဆိုရင်အနည်းဆုံးတော့ကျွန်တော်တို့ပေါ့နော်အနည်းဆုံးကတော့၈ရက်၉ရက်အလောက်ကတော့ထားပြီးအများဆုံးတော့14ရက်ပေါ့14ရက်တိကျမထားတော့ရှိတယ်ပေါ့နော်အများဆုံး14ရက်ထိပဲအနည်းဆုံးကတော့9ရက်10ရက်တပတ်ကျော်ကျော်လောက်9ရက်လောက်တော့ထားပြီးပါနဝင်းကြည်အောင်အဲ့လိုမျိုးထားပြီးအဲ့လိုမျိုးဆိုရင်ဒီတံမြန်သီးကအကုန်လုံးပုတ်နေရဲဆိုရင်တော့အဆင်မပြေဘူးအဲ့ဒါဆိုရင်တော့ဟောဖြစ်တယ်အာပြီးတော့ total ကျွန်တော်ပြောပြပေးမယ်နော်တကယ်လို့ကိုယ့်ကိုယ်မှာလောက်ကြံခဲ့တဲ့သူကရှိတယ်ပေါ့နော်ရှိတယ်ဆိုရင်အဲ့လိုတံမြန်သီးတဲ့နီးဒါတော့တန်တော့ပြန်တယ်မနေ့တော့ကြားတယ်တံမြန်သီးခြင်းနေဆိုရင်အဲ့ဒီတံမြန်သီးကိုကျွန်တော်အိမ်တော့နောက်ပြန်လှည့်ပြီးတော့မှပြက်လိုက်သူ့ရဲ့အိမ်ဒေါ်လာကောင်သူ့ရဲ့ဟွာဒေါ်လာကောင်ပြက်လိုက်ဒါမှမဟုတ်ကိုကတော့မှန်ရမယ်နော်ဒါတော့နီးဖြစ်ပါလိမ့်ခင်ဗျာ